အားလုံးပဲမင်္ဂလာပါလင်္ကာ channel ကနေကြိုဆိုလိုက်ပါတယ်။နော်ဒီနေ့မိတ်ဆက်ပေးမှာကတော့သင်တို့တည်ထားသလိုမဟုတ်တဲ့ဒူဘိုင်းမြို့ရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ဒူဘိုင်းမြို့ကိုချမ်းသာကြွယ်ဝတဲ့မြို့ကြီးတစ်မြို့အဖြစ်လူတွေကသိကြပါတယ်။ရွှေတွေစိန်တွေကိုအတုံးလိုက်အတက်လိုက်ရောင်းချနေတဲ့ရတနာဆိုင်တွေရှားပါတဘောဝတော်ရင်သရိစံတွေမွေးမြူပြီးကြည်ကြည်တဲ့ချမ်းသာကြတဲ့တထေးကြီးတွေနေထိုင်ရာမြို့လို့ကြာဘူးနာဝရှိမှာဖြစ်ပေမဲ့လက်တွေမှာတော့ဒူဘိုင်းမြို့ကကိုရီတီဘူးကြာဘူးသားလို့မဟုတ်ပါလားဆိုတာအခုတော့သိရမှာပါဘီလီယံနာတွေစုဝေးရမြို့ကြီးလို့တည်ထားကြတဲ့အချက်ပါအဲ့ဒါကတော့မဟုတ်ပါဘူးလူတွေကကမ္ဘာဘီလီယံနာကြီးတွေအများစုကဒူဘိုင်းမှာနေကြတယ်လို့ယုံကြည်ကြပါတယ်လက်တွေမှာတော့ကမ္ဘာဘီလီယံနာတွေအများဆုံးစုဝေးရနေရာပေကျင်းမြို့တော့ဖြစ်ပြီးနယူးယောက်မြို့ကတော့ဒုတိယနေရာမှာရှိနေပါတယ်စင်ရမွတ်တည်မှုဆိုတာမရှိဘူးလို့သိထားရနောက်တစ်ချက်တကယ်တော့ဒူဘိုင်းမြို့ထဲမှာလူစင်ရတွေအများကြီးပါလူများစုကတစ်နေ့လုံးမှတစ်နေ့စားကြရတာပါလူမွဲတွေကိုပုံပြီးမွဲပြကြအောင်လုပ်နေတာကတော့မြို့တော်ရဲ့ဈေးကြီးလာရဲ့လူနေမှုစနစ်ပဲဖြစ်ပါတယ်အင်တာနက်ချိတ်ဆက်ထားတဲ့မိုဘိုင်းဖုန်းတစ်လုံးကိုကင်မယ်ဆိုရင်တော့လက်ထဲမှာအနည်းဆုံးဒေါ်လာ30လောက်ရှိမှဖြစ်မှာပါကလေးတွေကိုပညာအမွေပေးဖို့နေရာကောင်းလို့သိထားရဲ့နောက်တစ်ချက်ဒူဘိုင်းနဲ့ရွှေပြောင်းခိုလုံလာသူတွေကသူတို့ရဲ့ကလေးတွေကိုမွေးရနိုင်ငံမှာပဲပညာသင်စေပါတယ်။ဘာကြောင့်လဲဆိုတော့ဒူဘိုင်းမှာပညာရေးဈေးကြီးစကားကအရန်ဈေးကြီးတာကြောင့်ပါ။အစိုးရအကြောင်းတော့မှ7နှစ်တိုင်တိုင်ကလေးတွေအထက်တန်းပြည့်ရအထိကြောင်းတက်မယ်ဆိုရင်ပညာသင်ဈေးကဒေါ်လာ1,000အနည်းဆုံးရှိပါတယ်။အထက်တန်းကြောင်းပြီးလို့ကောလိပ်ဆက်တက်မယ်ဆိုရင်တော့ကုန်ကျစရိတ်ကမနှဲမနှုန်းရှိနေမှာဖြစ်ပါတယ်။ဒူဘိုင်းကိုနိုင်ငံတနိုင်ငံလို့ထင်နေချင်းချို့လူတွေကဒူဘိုင်းကိုနိုင်ငံတနိုင်ငံလို့ထင်ကြပါတယ်ကြေတော့ဒူဘိုင်းက UAE နိုင်ငံမျိုးတစ်မျိုးသာဖြစ်ပါတယ်ဒူဘိုင်းက UAE ရဲ့မြို့တော်လည်းမဟုတ်တဲ့ဖြင့် UAE နိုင်ငံတည်းကထင်ရှားတဲ့မြို့တစ်မျိုးပါပဲ UAE ရဲ့မြို့တော်ကတော့အဘူဒါဘီမြို့ဖြစ်ပါတယ်ခင်ဗျာအဂူဟောကိုခွင့်မပြုခြင်းဒူဘိုင်းမှာအထူးသဖြင့်ကမ္ဘာလဲခီးတွေနဲ့မွတ်စလင်မဟုတ်သူတွေအတွက်အယ်ဂိုဟောကိုသုံးစွဲခွင့်ပြုထားပါတယ်။ဒါပေမဲ့ရက်သီဇာဝယ်ယူလို့တဲ့အခါမှာတော့အထူးကဲ့သို့မဟုတ်နိုင်ငံခြားသားဗီဇာလိုအပ်မှာဖြစ်ပါတယ်။ဟိုတယ်၊ဘားနဲ့နိုင်ကလပ်လိုနေရာမျိုးတွေမှာအရက်ကောင်းကောင်းရနိုင်ပါတယ်။တဘောကပတ်ဝန်းကျင်ထိမ့်သိမ်းရေးကောင်းမွန်တဲ့မြို့ဒူဘိုင်းမြို့နယ်လူဦးရေကတဖြည်းဖြည်းမြင့်တက်လာနေတာပါမြို့ရင်းစောက်လုပ်နေတဲ့ဘယ်တော့မှပီးစီးမှမဟုတ်တဲ့စောက်လုပ်ရေးလုပ်ငန်းတွေနဲ့အတူချွင်းချက်ရှိနေတဲ့အငြိအကျေးစွန့်ပြေးရေးစနစ်နဲ့ရေအတွက်များလာတဲ့ကားတွေရောက်ဒူဘိုင်းကသင်္သလောက်တန်ရှင်းနေတဲ့မြို့တော်ကြီးမဟုတ်ပါဘူးအဖိုးတန်ကားတွေပဲစီးလေးရှိတဲ့ရဲတွေလို့သတ်မှတ်ထားခြင်းကမ္ဘာတဝန်းကလူတွေကဒူဘိုင်းရဲရီယာတန်ဖိုးကြီးလဘော်ဂနီလိုအဖိုးတန်ကားတွေပဲစီးကြတယ်ဆိုပြီးတသမတ်ထဲယူဆထားကြတယ်ပါဒါမှန်ပေမဲ့အစိုးရဝန်ထမ်းအရောက်စီတိုင်းကတော့ဒီလိုကားမျိုးတွေကြီးပဲစီးကြတာမဟုတ်ပါဘူး BMW Audi နဲ့ Toyota လိုကားတွေလည်းစီးကြပါတယ်ချီတာနဲ့ချင်းသေးတွေကိုအိမ်မွေးတရိတ်ဆန်တွေလိုမွေးမြူတာလို့သတ်မှတ်ထားခြင်းဒူဘိုင်းမှာရှားပါတရိတ်ဆန်တွေကိုမွေးမြူတာကဥပဒေချိုးပေါက်တာပါခိုးမွေးလို့တွေးရှိခဲ့ရင်အနည်းဆုံးထောင်ဒဏ်6လနဲ့အတူဒေါ်လာ2,900ကနေဒေါ်လာ13,800အထိဝေဒန်ပေးဆောင်ရပါတယ်မြို့နယ်ပြည်သူအများစုကတော့ခွေးတောင်တိတ်မွေးကြပဲကြောင်တွေသာမွေးများပါတယ်ရေနံနဲ့ကြွယ်ဝချမ်းသာလာတဲ့ဒူဘိုင်းလိုအများကသိထားခြင်းတကယ်တော့ဒူဘိုင်းမှာရေနံထုတ်လုပ်မှုတွေမလောက်ခင်ကတည်းကဒေသခံတွေကပလဲငုပ်ပြီးအသက်မွေးကြပါတယ်ခုချိန်ထိလည်းပလဲလုပ်ငန်းတွေကအောင်မြင်နေသေးပါပဲသူမြင်ပါရှန်ပင်လယ်ကွေ့မှာရှိရပလဲရတနာတွေဆိုရင်အဖိုးထိုက်အဖိုးတန်တွေကြီးပါပဲဒါမြင်အစိုးရကလည်းပလဲလုပ်ငန်းကိုတွန်းအားပေးတာကြောင့်ဒူဘိုင်းရဲ့ချမ်းသာကြွယ်ဝမှုဟာပလဲလုပ်ငန်းတွေကအခြေတည်လာခဲ့တယ်လို့ဆိုနိုင်ပါတယ်ဟုတ်ကဲ့ခင်ဗျာအခုလောက်ဆိုရင်တော့ဒူဘိုင်းကတင်မတီသေးတဲ့အချို့အချက်တွေကိုတည်ပြီးလောက်ပြီးဖြစ်မှာပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ